ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်အတွင်းမှာမြမတက်မရုံနဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCS တပ်ဖွဲ့တွေအော်တိုဘာလာဆန်းပိုင်းကလေးကဖြစ်ပွားနေတဲ့နှစ်ဖက်ပစ်ခတ်မှုတွေဟာပုံမပြင်းထန်လာပြီးကြေးရွာတွေရဲ့အနီးဆုံးအထိရောက်ရှိလာတာကြောင့်ဒေသခံတိုက်ပွဲဆောင်ဥယေပို့တိုးလာနေပါတယ်။ဘာတစီချင်းနေချင်းနေရတောင်းရတော့တွင်းတော့ကျွန်တော်ရွာလုံးကပြန်လို့မရဘူး။အခက်ခဲတော့ကျွန်တော်တောင်တူလေးမဆိုတော့ကြွေးနွားတွေအော်အိမ်မှာခြေထားဆိုတော့တိတ်ပူနေတယ်တော့တွားတွားကြည့်ချင်တယ်ဒါပေမဲ့တွားလို့မရဖြစ်နေတိုက်ပွဲဆောင်နေတို့ကလိုအပ်နေတဲ့စားနပ်ရိက္ခာကိုပရိုက်တာအသင်းပေါင်းစုံကတိုက်ပွဲနဲ့အနည်းဆုံးမှရှိတဲ့ယာယီတိုက်ပွဲဆောင်စခန်းတွေအထိတွားရောက်လှူဒန်းရတာဖြစ်ပြီးနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေရှိနေကတွားလာတဲ့လမ်းတစ်လျှောက်မှာလည်းပစ်ခတ်တန်တွေကြားနေရတာကြောင့်တွားလာရအခက်အခဲတွေရှိနေတယ်လို့ပရိုက်တာအသင်းတွေကဆိုပါတယ်တိုက်ပွဲတွေဖြစ်နေတဲ့အချိန်မှာတိုက်ပွဲဆောင်ပြည်သူတွေတို့ကတော့ကျွန်တော်တို့ကူညီနေရမှာတော့နည်းနည်းအခက်အခဲတော့ရှိပါတယ်ကျွန်တော်တို့တွားလာတဲ့အချိန်ကန့်တက်လေးတွေတော့ရှိတာပေါ့ဗျာအဲကျွန်တော်တို့အခုလို့ပရိုက်တာတင်းနေရတော့ကျွန်တော်တို့စုပေါင်းပြီးတော့အင်တိုင်းအားတိုင်းနဲ့တော့ကူညီနေတာရှိပါတယ်အခုဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့ဟလာလာရှိုးမြို့ဒီဘောမြို့ကြောက်မဲမြို့ဟလာကျွန်တော်တို့နောင်ပိန်ပရိုက်တာတင်းနေစုပေါင်းပြီးတော့ကျွန်တော်တို့လာရောက်လူတန်းနေတာရှိပါတယ်ဟုတ်ဒါကြောင့်တိုက်ပွဲဆောင်တွေကိုကူညီဖို့နှစ်ဖက်အဖွဲ့အစည်းတွေရဲ့တပ်ဆိုင်ရာဆက်ဆံရေးတာဝန်ရှိသူတွေကိုကားအစီးရေနဲ့တွားရောက်ကူညီမဲ့လူဦးရေစရင်အတိအကျပေးပို့ပြီးမှတွားလာရတာဖြစ်ပါတယ်။ကျေးရွာတွေရဲ့အနည်းဆုံးမှာနှစ်ဖက်ထိတွေ့မှုတွေရှိနေတာဟာ NCA လမ်းကြောင်းနဲ့မကိုက်ညီပဲ NCA လမ်းကြောင်းကို RCS အနေနဲ့မချိုးဖောက်ဘူးလို့ RCS ရဲ့ပြောရေးဆိုခွင့်ရှိသူကညင်းဆိုလိုက်ပါတယ်။NCA လမ်းကြောင်းနဲ့လောမကိုက်ညီဘူးနော်။นักเทศโลงเนี่ยก็ไม่เข้าบ่อาจจะแต่ก็ต่อ NT ตะชุบปาเรียนได้มั้ยลูกชาตั้วล่ะจ้ะเนาะเนาะจริงๆล่ะก็ไตกวยก็ตับตอเพคะเวชูจ่อพี่ต่อโตเทตอนนี้ชาวไตกวยโหตับผิดบ่เนาะไอ้ขาจะต่อโหอาจจะแต่ก็ต่อไม่ร้อยล่ะไม่ช่องตาจังเลยคุกขันยะแต่อฉีนี่ไม่ไปผิดโหไอ้ล่ะก็အလုံးချုံပြောမယ်ဆိုရင်အောက်ငယ်တတ်သားရောတော့တနာတယ်နော်အမျိုးကမဖြစ်ကောင်းတရားပြီးတော့ဆိုလိုချင်တာကဖြစ်နိုင်ရင်ဖတ်ချက်ကရောမီဒီယာတွေကရောအပြန်လန်ပြောဆိုစွပ်စွဲနေနေမဲ့သားအဲ့ဒီ NCA သာချုပ်ဆိုတဲ့အရယ်ဖိုင်လဖဲသာချုပ်ဆိုတာရယ်အဲ့ဒါကိုအောက်ငယ်တတ်သားအတမတော်တရားဗောလေအတမတော်တရားအောက်ငယ်တတ်သားမအာဟိုအဲ့ရရှိအချင်းချင်းကြေကြေပြန်ပြန်အခွင့်ပြုစီချင်တယ်နော်အဲ့ဒါပဲတောင်းဆိုချင်တယ်တမတော်နဲ့ RCS တိုက်ပွဲအတွက်အပြန်လန်ညှင်းဆုံမှုတွေရှိနေပါတယ်တိုက်ပွဲရရှိပြီးပြင်းထန်လာရတဲ့အကြောင်းကိုဗိုလ်ချုပ်ဇော်မင်းထွန်းကိုဆက်သွယ်မေးမြန်းရမှာတော့အပြီးတိုက်လို့ကြားမလို့ကြားတာသူအပြီးဆုံးပါလားအိုင်းမှာပိုင်းလို့ဆိုတော့ဒီကြေရှိတာတနည်းနဲ့ဒီဟာဆန်းတော်မှာဒီအိုင်းနဲ့ကြီးရောက်လာတဲ့အကြောင်းကိုရှိတောင်းလာတဲ့အကြောင်းကိုရှိခါရသူနဲ့ဟိုအပေါ်လို့ခါလို့ဘာလို့ဒီအရင်ကပတ်တယ်လို့သာနေရနေရတော့ကိုယ်တိုင်ဆိုတော့ဟိုတော့ဒီလားဖြစ်နေရတယ်နေရတယ်ဒီလိုအတွက်ခွင့်ပြုထားတဲ့နေရာကြီးရှိတယ်နေရာကြီးရတယ်ဒီကစီမံပြုထားတဲ့နေရာကြီးရှိတယ်ဘာလို့ဒီလားဖြစ်နေတာဒီမှာတိုင်းဆမ်းရတဲ့အားလုံးကိုကျွန်တော်တို့အဆက်ကြီးနေတယ်လို့ဖြစ်ခဲ့တာဟိုတော့6ရက်နေ့ဟောတော့ဟိုအောင်ရည်လောက်ကလည်းဖြစ်ကြရဆိုတော့ဒီပုံကိုတောင်းပြီးတော့ဖြစ်ကြရအဲ့လိုပါအဲ့တော့ဟိုဘောတော့အကြောင်းကြီးနဲ့ဂျာရီကလည်းကဖတ်ပြီးပြခံချာရှိတယ်အပြီးရင်ဆိုဒီအကြောင်းကြီးနဲ့ပဲဟာပြန်လို့တော့ပြောရရှိတယ်ဟိုဒီအကူကလည်းအားရနေမှာဖြစ်ကြရတော့တောင်းတဲ့ကတော့အားကြရတော့ဒီမှာမှာတိုင်းလို့ဒီမှာရနေတယ်လို့အဲ့တော့ဘောကအကျဉ်းချင်းတာအားလုံးတော့ကျွန်တော်ကြောက်ရတာတည်တယ်ဒီလိုတန်းတော့ဘောလာလဲပဲပြင်းပြီးသွားတာအဲကျွန်တော်ကဖြစ်ပြီးကြာရရှိပါတယ်ဒီဖြစ်တင်နေဆိုရင်ကျွန်တော်တို့နေကဒီဘာထဲမှာဘာထဲဝင်ပြီးသွားတယ်တွေ့ရတယ်ကျောင်းထဲမှာဖြစ်တာလည်းမြင်ရတယ်ဘောရွာထဲဝင်ပြီးသွားတယ်ဘောနဲ့ဆက်လို့ကဘာလဲပတ်တယ်လဲဆက်မလိုက်တော့ဒီပြမှာလက်ပြဖြစ်နေရတော့ဒီလိုမျိုးဖြစ်နေတာဖြစ်ကျောင်းမဲမြို့နယ်အတွင်းမှာယာယီတိုက်ပွဲဆောင်စခန်း9ခုရှိပြီးလူဦးရေ 2,000 ကျော်တိမ်းရှောင်နေရတာပါနှစ်ဖက်တပ်တွေရဲ့စစ်ရေးလှုပ်ရှားမှုနဲ့ပစ်ခတ်မှုတွေဟာအရက်သားတွေရှိတဲ့ကျေးရွာတွေရဲ့အနီးဆုံးမှာပဲဖြစ်နေကြတာပါ
အော်တိုဝါလ9ရက်ညနေပိုင်းကတိုက်ပွဲဆောင်နေရောက်နေတဲ့ပုံမိုးဖုံးကြီးကျောင်းနဲ့ဂိုက်တရာကျော်သာဝေးတဲ့လေကွင်းပြင်တောင်ရှိမှာနှစ်ဖက်ပစ်ခတ်မှုတွေဖြစ်နေတာကိုမြန်မာနောင်းကမြင်တွေ့ခဲ့ရပါတယ်ရှင်။